ကမ္ဘာမှာခေတ်စားနေရာတွေထင်ပေါ်ကျော်ကြားသိဝင်တဲ့နှုတ်ပညာရှင်တွေရဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။2020ပြည့်နှစ်နယူးယောက်အရုပ်ပွဲတော်မှာတိုင်ခင်မှာအကျိုးပြဝင်မှာတော့လူကြိုက်အများဆုံးအရုပ်တွေကဘာရုပ်လေးတွေဖြစ်ပါလဲ။ပေါ့ကတ်ချာဆီမှာမဲတနာကျော်ကပြပြပါလိမ့်မယ်ရှင်။ ဆယ်ကုနဲ့နယူးယောက်အရုပ်ပွဲတော်တရားဝင်ဖွင့်ပွဲမစတင်ခင်တရက်အကြိုမှာတော့အကျိုးပြပွဲကိုမက်ဒယ်အရုပ်ကုမ္ပဏီခံမှာမှာကျင်းပသွားတာပါလူကြိုက်အများဆုံးဖြစ်ခဲ့တာတော့ Disney Plus online ရုပ်သံလိုင်းမှာပြသတဲ့မန်ဒလိုရီယန်ရုပ်ရှင်ကားတွေကဇက်ရုပ်ဇက်ကောင်လေးဖြစ်တဲ့ The Child လို့တရားဝင်နာမည်ပေးထားတဲ့ Baby Yoda ရုပ်လေးဖြစ်ပါတယ်နောက်ရုပ်တစ်ယောက်ကတော့ Tesla ကားကုမ္ပဏီနောက်ဆုံးထွင်လိုက်တဲ့ Cybertruck ကားရုပ်လေးပဲဖြစ်ပါတယ် Tesla ရဲ့ Cybertruck ကားထွက်ပြီးတော့သုံးလပြည့် တိုက်ဆိုင်ဆိုင်ပဲ ဒီဝေးရင် ခလုံးနဲ့ Cybertruck ကားပုံစံ နှစ်မျိုး ထုတ်ထားတာပါ ပထမတစ်ခုက 10 ဂျိုးတချို့ အချိုးအစားနဲ့ ထုတ်တာဖြစ်ပြီးတော့ Metal Company ရဲ့ဖန်တီးမှုဖြစ်နေ အသက်အရွယ်ဆုံးလူတွေကြားမှာ အတော်လေးစိတ်ဝင်စားကြပါတယ် နောက်တစ်ခုကတော့ 64 ဂျိုးတချို့နဲ့ ထုတ်ထားတာပါ ဆိုပြီးတော့ Metal Company ရဲ့ပြောခွင့်ရ အမျိုးသမီး Marissa Beck ကရှင်းပြသွားပါတယ် Exactly 3 months since the launch of the Cybertruck, Hot Wheels is bringing to life the Cybertruck in its own way with two versions of a radio controlled car. We have the 110 scale. That's how we let Tesla company got out the Cybertruck bonzen. Gaiyoliga atoli ko lu chai nya ni ya ba. Baby Yoda ayok le so ne tai tai san san me Mandalorian yau shin re pya lo. Tadin tong bat a cha ma aku lo thwet la da ba lo. Marissa Beck ga so ba de. Di ayok ko sa pyo lou khade ga aku a cho pya ta yang cha chain thi. Lu re si ga di ayok le ne pat de lo ya shi ye tong jan mu ga tor tor le ko an o sia ka aw phit de so pyo tu ga pyo daw ba de. Baby Yoda ရုပ်ကလေးကအခုအရုပ်လုပ်ငန်းအတွင်းမှာလူကြိုက်အများဆုံးဖြစ်လာနိုင်တယ်လို့လဲ TTPM အမှုဆောင်ချုပ် Jim Silva ကပြောပါတယ် Well, we're talking about Baby Yoda and Baby Yoda is on fire. There's a lot of different companies selling Baby Yoda and the pre-orders are through the roof. ရုပ်ရောက်ရုပ်ပွဲတော့ February 22ရက်နေ့ စနေနေ့က စတင်ခဲ့ပြီးတော့ တကွာလုံးကကုမ္ပဏီပေါင်း 1000 လီပါက သူတို့ရဲ့ထုတ်ကုန်တွေကိုပြသကြတာဖြစ်ပြီးတော့ အနောက်ကမ္ဘာရဲ့အကြီးဆုံးရုပ်ပွဲတော်လည်းဖြစ်ပါတယ် ပါဝင်သူတွေထဲမှာတော့အရုပ်လုပ်ငန်းတွေနဲ့တနည်းတဖုံပတ်သက်နေတဲ့သူတွေပါ ဒီပွဲကိုစီစဉ်တဲ့ The Twilight Association ရဲ့အပြောအရဆိုရင်တော့ American ပြည်အောင်စုမှာ ဒီအရုပ်ထုတ်လုပ်ရေးလုပ်ငန်းက American စီးပွားရေးတွင် 20 စုစုပေါင်းဒေါ်လာတန် 6,800 ကျော်ပိုတန်ဖိုးရှိတယ်လို့ဆိုပါတယ်ရှင်